所以就是说没啊他过了出生里就来那些都嘛过了没啊哎呦所以这些是故事不哎呦就能入于下一半夜杀的物你来了下一半夜呢把这些教你们其他的杀手机杀的阿片什么一路走嘛下午等片面啥的阿片一直在家里啥的有零了钱的必要压了来了没压一个而且臭不了的表来嘛钱也没压了乌龙去到牛奶我来对吧啥的忙龙哎我下龙不完了下一半也不完了半季没说啥比那不得了我都半季表家不他妈干了不他妈搬了对吧下龙不完了哎你妈的有别的地那个也没办法那个没能看你家属人你啥地阿片啥烂地那个有一个叫不他妈不把不他妈干了第二个干了叫做 Mr. Mount Mike 跟老娘们那个一起看的啥比来一个地咖喱干地里那个看你马上边离就已经那个一起看啥比撇多了တတိယပိုင်းတတိယကဏ္ဍတော့သခင်ကိုယ်တော်မှအဲ့ဒီကြတော့ရေးုံနေမှာကတော့ကိုယ်တိုင်ကိုယ်ချက်သူတို့ပဲဖြစ်တယ်လားပဲဖြစ်တယ်သခင်အောင်ဆန်းလို့လူသခင်နုလူကိုစသည်အဖြစ်ဒီဆရာလေးတွေနဲ့တွဲပြီးတော့ဒီသခင်လေးတွေလူငယ်လေးတွေနဲ့တွဲပြီးတော့နိုင်ငံကြီးလောကကိုခြေစုံပြုတ်ဝင်ပြီးတော့ငင်းချမ်းရေးအတွက်ဆွမ်းဆွမ်းတမန်ဆောင်ရွက်ခဲ့တဲ့ကာလဆိုပြီးတော့သုံးမဲခွဲလို့ရတယ်အဲ့တော့ဆိုင်းနိုင်ကွယ်လွန်နဲ့1964လောကအခုစမ်းကြောင်းဘုံမှာကွယ်မှာဇာပနကော်မတီဖွဲ့ပြီးတော့18ရက်တိုင်တိုင်းဇာပနအဖွဲ့ရည်ရည်ပြီးတော့ခန္ဓာလို့အဲ့ခန္ဓာမှာသူစဉ်ကရှောက်ဒုက္ခဆာမဆောညုံစိတ်ဆိုင်းငွေဘူးတော့ဇာစောကြီးအစရှိတဲ့ပုဂ္ဂိုလ်များကဆရာန်ဖတ်တယ်ဆိုင်းကြောင်းပြောကြဟောကြတယ်တခါဘာလို့ကြာသေးလဲဆိုဆရာကြီးမိုင်းရဲ့မစ္စတာမောင်မိုင်းဘုရားနဲ့ရေးခဲ့တယ်လေးကျူပေါင်းကမဟာကရလေးကျူကြီးလို့ခေါ်တယ်အပုတ်400လောက်ရှိတယ်150တောင်မှရေးတယ်အဲ့ဒီလေးကျူကြီးကိုသူကမှတ်တရရွတ်ဆိုပြီးတော့ဆရာကြီးမိုင်းကိုပူဇော်ကြတယ်အဲ့တော့ဒီကန္နာလေးမှာမှတ်တရဖြစ်စိတ်တော့ငါပေါ့ကျွန်တော်အနေနဲ့ပြောချင်တာကအခုဇူလိုင်လဒီနေ့ရိုက်တာ19နေနော်နောက်16 17 18 19ဆိုရင်ဒီကြာဆုံးနောက်20 21 22 23ဆိုတာဆိုင်မိုင်းကွယ်လို့လည်းအဲ့ဒီကဆက်ဆိုတော့ဘုရုကြဆုံးချိန်မှာဆိုင်မိုင်းအမှန်ကြီးကွယ်အဲ့တော့ဆိုင်မိုင်းဟာတိုင်းပြည်တိုင်းကအရေးမှာတောင်လူလက်သမားအရေးကြီးပြည်လူလွတ်မြောက်ပြီးအမျိုးသားလွတ်မြောက်ပြီးငယ်ချက်ဆန့်ကျင်ရေးငြိမ်းချမ်းရေးတွေမှာဘယ်တော့မှတော့မကြဘူးရှေ့ဘက်ကနေဆွမ်းဆွမ်းကြောင်ပါခဲ့တဲ့ပုဂ္ဂိုလ်သိအားကြเสียกองเลยที่กูเสียกองอุ้มมาชาละอู้ตมะจองที่ยีแกบ้ากันเฉยรอบตะคายูนิเวอร์ซิตี้บวกเกาะ4ยูสอยีแกรอบตะคาดีตึกตัวตะบ้งเนี่ยปัดตะดิยีแกซาดีอะเปอะอะหมายีเวยีแกละจองอะนี่ละส่งนะไอ้รอไอ้หนู4ยูยีดิเดะกันนี่พี่รอชายี้ไม้กะตู้ซ้าลีหนูเชียละตู้ตะเป้အောင်ဆန်းလူကြံခါရကြဆုံးတဲ့အချိန်အလုံးကြီးကွဲပြီးတော့ဆရာကြီးကမာကရလေးချိုးတို့ရည်တယ်အဲ့ဒီလေးချိုးကိုကုတီလာထဲမှာပဲမနီမွေးကြီးရက်တွေတိုက်ဆန်းပြီးတော့ကတ်နေတာဖြစ်တဲ့အတွက်ဒီလေးချိုးကြီးပဲရွတ်ပြီးတော့ဆရာကြီးမိုင်းမစ္စတာမောင်မိုင်းဘုရားရည်ခဲ့တဲ့မာကရလေးချိုးရွတ်ပြီးတော့ဆရာကြီးမိုင်းကိုပူဇော်ပါမယ်အမှတ်ကြလည်းဖြစ်ပါတယ်အဲ့ဒီဆရာကြီးမိုင်းရဲ့တန်းချစ်ပီချစ်စိတ်ဝန်တန်လူရခိတာတရားကိုကျင့်တရားဘုံအခန့်တရားယူသားဖြောင်းမှမှုပြီးတော့စာပေပေါ်မှာကျောင်းဝင်ရည်နေမှုနိုင်နေမှုဒါတွေကိုကျွန်တော်တို့ပါဝင်နှောင်းသူ့ရဲ့ဤမြစ်တပည့်များအဲဤမြစ်လိုက်လာပူဇော်နိုင်ကြအောင်အဲ့ဒီရွေးချက်ကလေးနဲ့ရောကျွန်တော်စိတ်ထဲကပူဇော်ခြင်းနဲ့ဒီရွေးချက်နဲ့ရောဒီကဘာကရလေးချူကြီးကိုကျွန်တော်ရွတ်ပါမယ်အာဇာနည်ပိတ်မှလေးချူကြီးဆိုင်းမိုင်းကွယ်လုံးလုံးကတော့အဲ့ဒီစမ်းကြောင်းဘုံမှာကွင်းဇာပနမန္တကြီးတွေမှာဒီလေးကျူးကြီးကိုရုပ်ခဲ့သူက
ရှာဦးသူခါဖြစ်ပါတယ်ဒီယေရှုကိုကျွန်တော်တွေ့ကြည့်ပါတယ်မြေခင်မှာတခုပြောချင်တာကကြရားအရာမှာတခြားကြရားပုံစံတွေမှာတခြားပုဂ္ဂိုလ်တွေဆွမ်းဆွမ်းတမှာရှိကြတယ်လေးကျိုးကိုရေးတဲ့နေရာသူတိမဟာကြရားလေးကျိုးရေးတဲ့နေရာမှာဆိုင်မိုင်းကိုမိသူတယောက်မှမရှိဘူးအားလုံးကတင်ကြီးကြီးအသိခံပြုတ်သွားတယ်ဒါကြောင့်သူ့ကိုလေးကျိုးဘယင်းလို့လည်းပြောတယ်ဆိုင်ဆရာ3ရောက်တယ်မလဲဆမိုင်းလူလူတော်မှာဆိုဘယ်လိုပြောလဲဆိုတော့ဆိုင်မိုင်းဟာတဲ့ကာယံလပီဒီနိုင်လိုက်ပုံရမကြီးရက်သက်ကာယံလို့ခေါ်တာပေါ့နော်ထပ်နဲ့ထပ်ကလေးတက်ကြကြတဲ့ကာယံလေးမကြီးကလေးကိုလက်နဲ့လို့တက်ချလိုက်မကြီးရက်ကလေးကထပ်ထဲလက်ထဲမှာထပ်ပြီးပါလာသလိုပဲဆိုင်ကြီးကကာယံလပီသိနိုင်တာပဲမကြီးရက်သက်ကလို့ခေါ်တယ်ဘယ်တော့လဲလဲဆိုတော့တဲ့သူမှာကလေးကျိုးရေးရမယ်ဆိုရင်သူ့ရဲ့နှုတ်ကရင်ထဲမှာရှာပါမှာကာယံလေးနေပြီးခုံပေါက်နေပြီးသူ့တုံးမှာငါ့တုံးမှာဆိုအလူရမှာပေးနေကြလားမသိဘူးအဲ့လောက်ဒီနိုင်တယ်အဲ့ဒီလိုရင်းနေတဲ့ဆရာကြီးရဲ့လေးကျိုးပေါင်းများများစွာရဒီအာဇာနည်ပိတ်မှဆိုရက်နော်ဒီဟာဒီလေးကျိုးကြီးကိုကျွန်တော်ရွတ်ပါမယ်ဒါပြီးတော့မရွတ်ခင်မှာလည်းလေးလေးရှင်းပြမယ်မဟုတ်ဆိုဆရာကြီးရဲ့လေးကျိုးတွေကသူကတမိုင်းလောက်ခံနေမသိဘူးဆိုရင်လည်းအဲညာဆွေကတမိုင်းကိုမသိဘူးဆိုရင်လည်းအရသာတွေ့မှာပေါ့အဲ့တော့ဆရာကြီးကဒီမှာဘာလဲသူကရှင်းပြထားလဲဆိုတော့မြန်မာတမိုင်းပြန်ကြည့်လိုက်ရင်ဗကံခစ်တုံကအလောင်းစီတွေကိုရွှေကူကြီးဖျားတယ်မှာသူ့သားနဲ့တော့သူကလောက်ကြတယ်အင်းဝခစ်ကြတော့သာလုံးမင်းကိုသူ့သားရှင်ပြုတ်ကလောက်ကြတယ်တခါပြန်ကြည့်ပါဦးနော်သာလုံးမင်းကြတော့သူ့သားရှင်ပြုတ်ကလောက်ကြတယ်နော်ဒါဟိုနောက်တခါအလောင်းစီတွေကိုတခါပြန်ပြီးတော့အဲခုနရွှေကူကြီးဖျားတယ်မှာလောက်ကြတယ်လို့အင်းဝခစ်မှာအဲ့လိုလောက်ကြတာရှိတယ်နောက်တခါဘယ်မှာပြန်တွေ့ရလာလဲဆိုတော့တမိုင်းပြန်ကြည့်လိုက်ဒီမင်းရဲ့နာမည်လာတော့ပြင်းမရလို့ကြာတခါတမိန်ဘီယားဆိုရတယ်ပစိကိုက်လို့ပြရနောက်တခါမြင်းမင်းငုံလိုက်အေးပေါ်လာတော့ကလောင်မင်းသားကြီးလှုပ်ချန်ခါတယ်အဲ့လိုပဲငါတို့တမိုင်းကြီးကဒီလိုဖြစ်နေပြီလားအခုလဲအင်မတန်တော်တဲ့ခလေးကြီးအင်မတန်တိုင်းကြီးအောက်ကွာတဲ့ခေါင်းဆောင်လေးအလုပ်ကြံခံရပြီဆိုပြီးဒီပေါ်မှာမျောတတစိနဲ့ဝမ်းလေးစိနဲ့ဆိုင်မိုင်းကြီးရဲ့လေးကျူကြီးမှာကြပါလေးကျူလို့ခေါ်တာပေါ့နော်အဲ့ဒါကိုပြပြပါဝင်တော့တယ်ရတယ်အဲ့ဒီရာဇဝင်မှာပြစ်ပစ်ခဲ့တဲ့ဟာလေးကိုထောက်ပြရပြီးဆိုင်မိုင်းကဝမ်းနဲ့ကြည်ကွဲစွာနဲ့ကြီးခဲ့တယ်အဲ့ဒီလေကျူကြီးနားရှင်ကြည့်ကြရပါတော့နော်အတော်တော့ခက်ပါတယ်ယူရတာသူကတချင်းလို့လည်းမဟုတ်ဘူးဒုတိယဂီတမပါရဘူးဆိုင်မိုင်းရဲ့လေကျူတွေကငိုချင်းကိုအခြေခံတော့လဲငိုချင်းမဟုတ်ဘူးသို့တော့ဒီအောင်ဆန်းအာဇာနည်ဘိတ်မှန်လေကျူမှာတော့သူကမျောတန်းတပူဆိုးတဲ့ပုံစံဒီပါနေတဲ့အတွက်နော်ဒီမှာတော့လည်းဟိုစိတ်ကြီးခဲ့စရာပေါ့စိတ်မကောင်းစရာဆိုင်ကြီးကအဲ့လိုမိကျွေးခဲ့တယ်ဆိုတဲ့သဘောမျိုးလေးဒီမှာသွားတွေ့ရတယ်အဲ့ကျူစားပြီးရွတ်ပါမယ်ကျွန်တော်ကစာပြီးဟောပြောရတယ်မှာအညာမင်္ဂလာဆောင်တို့ဆရာတော်ဦးတမတို့ University ဘိုင်းကောက်လေးကျိုးကြီးတို့စသည်အဖြစ်ရွတ်လေရှိပါတယ်ဆိုင်မှန်ကိုကိုပြုလိုက်နေတယ်အဲ့တော့အခုလဲဒါတိုက်တိုက်ဆိုင်ဆိုင်ပဲနော်ဒီလိုကိုပြုပြီးရွတ်ဆိုရတယ်အဲ့ဒါစိတ်ထဲမှာအဲဟိုဘောမြောင်လာဖြစ်မိပါတယ်နားစင်ကြည့်ပါဟောဆောင်းဆောင်းလမ်းတွေကျန်လမ်းတွေနေနော်အခေါင်မမြန်းခင်ကအောင်စရန်ချူစီဘူးအောင်ပန်းညိုရရှာတဲ့တောင်တမန်တို့ဗမာမှာဟောင်းတန်လျာအငုတ်တွေနဲ့အောင်ဆန်းလို့မသားမရဟာ၎င်းကံကြမ္မာအလုတ်ဟုပြထင်းတောင်မြန်မရဏဆမှုမှာတော့ချုပ်ကနဲ့ရင်လူရင်ဒေါလံပေါ်ဝအုပ်ပါလို့ကျုပ်ဖြင့်တင်ညိုခြင်းပထမတချို့ပြီးသွားပြီဘောတပီအရင်ဟင်တွေမို့ကိုယ်ဤမတင်းနိုင်ဘူးကွယ်ဒါဒီကင်ကမျက်ရည်ကျကျပြီးတော့ခက်ကလေးလက်စီလိုမရနိုင်ဘူးတော့ကဘလောင်းစုတော့တောင်စဘူပကန်းခစ်စီကရခောင်မူယမန်တနစ်တွေပေါရန်အဖြစ်မကွယ်မနေသလားတသောတဘူရန်နေကြကြံရစ်ကဲမီရောလောင်းစီသူရဲ့လမ်းကိုဖြင့်လူချမ်းတမရရီကျန်းလာရန်လာတဲ့အရေးကြီးတွေမှာဘေးအပေါင်းကြည်စွာဝေဒနာအဆုံးနဲ့ဝေချောင်းစီကသိရှာဖို့ရဲ့ပြင်ရွှေမြမာဘုံမှာအမင်းမင်းသမရတွေနဲ့ကလေးလာတဲ့အင်းဝရာဇာအမောင်လာလုံးမင်းဟင်ကိုလာသာရင်ရှင်တယုတ်ကရှင်မင်းလုံမဲ့အခြေစရာတွင်ဖြင့်ဒ
တော်ရသားတွေဘုံဝင်ခန်းလို့မို့ကိုအရင်လမ်းတော်စီဟီစဉ်ကအပြည့်ကြီးပြက်ခါအသက်ခန္ဓာကြီးဆုံးပုံနဲ့တထုံးတော်တည်းမှာတော့မင်းရဲ့ရန်သမီးခမယာမကြီးသနစ်မေပပြီးမင်းဂုံခန်းလို့မုံမုံဆန်းဆန်းပုံကံနဲ့တိုင်းရပြန်တလိုက်နဲ့ရွှေပြီးတခွင်းမှာတော့ဓမ္မစရီပြန်လက်ထက်တုံးမှုစီကလက်ယုံကြီးတသိန်းလျှက်မိတဲ့သမိန်ဝရဆိုသူစစ်ဘိုလ်ချုပ်ကိုဖြင့်မဟုတ်တိ့အကောင်တေးလေးတစ်စေးကြိုက်တန်နဲ့တော်ဖူရှာရှာမကြီးစရာပြီပေါ့နော်မကြီးမရသေးရွာဆိုင်တလို့ပအခိုက်အခါတူလို့မို့ဆရာတမှုမကြမကြလွတ်ရပါတဲ့ဗမရအဆူဆူကြာကြံငန်းတွေနဲ့မြမစုအညာမန်းတွင်ဖြင့်ငါတလူငါသယံပြောမဟဲ့လို့တာခန့်ပလင်ညွန့်ပြီးတော့မြင်ကုန်ပိုင်းစပုံးထဆင်ကကြုံရသူမသားတော်နဲ့ပမာတော်တူးတယ်လို့နိုင်မိတယ်ရိုင်းနေတဲ့အတိတ်ရခင်လူတော်ကိုယ်စကိုင်းတပည့်ဂိုင်းအဖွဲ့ကြီးရဲ့မှန့်ရဲ့စိတ်ထင်အဲ့ဒါနဲ့ထပ်တူပါပဲလားစိတ်ထင်ပြန်မိပါလေမင်းစိတ်မင်းမှန်ကြံဖန်တင်းလိုက်ပုံကအတားတော့ဆုံးချိုးအဲ့ပြပြချိုးအင်္ဂလိပ်ရင်ဂျပန်နှစ်တန်းရှင်းပါလို့ရန်ခမင်းကိုလည်းမောင်းငန်းနေဒေါင်းမြမတခွေမှဖြစ်အထက်ရခင်တော်ဦးကွယ်တကောင်းရာဇဝင်ဦးတဲ့ဆက်ချင်တော်ဦးကျော်ဆန်အင်္ဂလိပ်ဂျပန်ရှင်းနေတာဒီဒေါင်းမြမဆိုတော့မိမိနိုင်ငံလာရင်တော့ဆုံးပဲနမ်းမြူတီယံမှန်လူကြီးကသန်းတဲ့ညီလာကံဘိုးရှုပွဲဟဲ့တွင်မှထိုးထိုးလူခပွဲကိုမကြည်ညိုတဲ့ဝတိအလိုတဖြည်းဖြည်းယူမခဲ့လို့တနည်းနည်းမူးမူပြီးတော့ခွေးဘလူလူအကောင်းမိုက်တွေကတော့အပေါင်းစရိုက်ကင်နဲ့ပျော်မျော်မဲ့မိုက်မပေါ်လို့ဗျောင်းကြိုက်ကဟာမာယာယီရယာအချင်းနဲ့ဇာတာမှိန်လို့မို့ကရာမငင်းတာဝရင်းရွံ့ညာပေါဖြေးမကြည်နေကြီးတော့လွန်စီဖို့မြမမျိုးကိုဓမ္မစီရောယွမ်းဟန်ချိန်မို့အစွမ်းကုန်ဒီတကားဖြင့်ပြည်ဝညင်းညာဖို့အလုပ်ပေပါသုတ်သံတကုံစောင်းရရှာတဲ့ရုပ်ကြံခုနှစ်လုံးရဲ့နဲ့အလွန်ကောင်းစွာကဘာတီမိအာဇာနီဗိမာန်ပထိုးဟုဟုဖြင့်ပါရမီအဋိဋ္ဌံတမိဟုရဲ့နဲ့ရှစ်ခိုးကဆရာကတော့ချင်းရဲ့သိထူကြပါလေထပ်ပြောပြရစီတပည့်ကြီးဖြစ်တဲ့အောင်ဆန်းလို့ဥရငယ်တဲ့လူလေးအသက်အကြီးဆုံးကျွန်တော်တို့ဝိရင်းတော်မှာမိုင်မောစဝိုင်းမှာ54နှစ်ပဲရှိသေးတယ်။အဲ့ဒီကလေးတွေကိုသူကကြော့ကျင်တယ်။ရှစ်ခိုးကဆရာကြော့ကျင်ရဲ့မြန်မာမှာတော့ပူဇော်ရဖို့တပြူဟာအောင်ခမန်းဟိုတွေမှာလူမသမားအမှောင်ကန်းကျင်မှုတောင်ကန်းမို့မို့စီကဟောင်းနန်းကြော့နဲ့အခြေကုံဒီဟူသောယေရှုမျိုးဟောလေရဲ့ဩတောင်နန်းမြောင်နန်းအဆောင်ဆောင်ကျန်လန်းနဲ့အခေါမမြန်းရခင်ကအောင်ပန်းညွရရှာတဲ့အောင်ဆန်းလို့ဒီဘုံနှမျောဒါသူရအစံနေပြီမလို့မနေယူယူอ่ะကာယနေငယ်ဒီပြုတ်သိမ့်နေလို့ရေးတယ်ကွာဒီလူလေးရေးတော့လာရွတ်တယ်ကောင်တော်တော်ကြိုးစားယူရတာအဲ့တော့ဆိုင်းမှန်းရဲ့ဂျေဆုကြီးဟာအင်မတန်ကြီးမားပါပြီအဲ့တော့ကတင်ညုတကတဝီဒီတရားရဂျေဆုရှိတယ်ဆိုတာကိုဂျေဆုသိရမယ်ဂျေဆုသိရင်ဂျေဆုဆက်ရမယ်မင်္ဂလာတရားနဲ့အညီပေါ့အဲ့တော့ဆိုင်းမှန်းအဘိုးကူမှန်းခင်ရဲ့ရှောက်ခဲ့တဲ့လမ်းပေါ့ဖောက်ခဲ့တဲ့လမ်းလူမြောက်ရေးငင်းချမ်းရေးမှန်ကန်ရေးအဓမ္မတွေကိုပြက်ပြီးတော့ပြက်သုံးပြီးတော့ဓမ္မဆိုတဲ့အမှန်တရားတွေအဲခံရရေးတိဆောက်ရေးအတွက်ကျွန်တော်တို့လူနောက်ပိုင်းပေါ်ပေါက်တဲ့မိမိအစွန်ဖျားတပည့်လေးတွေစာပေသမားလူမြောက်သမားတွေဟာဆိုင်းဆိုင်းလှုပ်ထူခဲ့တဲ့ငင်းချမ်းရေးတကောအဲခါကောလာကအမျိုးသားဗောတန်လူရခိတတကောတောင်လေမအလုမမများနဲ့တပြေးလေတပြေးညီရှိနေတယ်တကောဒါတွေကိုဆက်လက်လွှင့်ကြရမယ်လွှင့်ထူရမယ်ကျွန်တော်တောင်ရှိပြီးတော့ရွှေလုံးဖျားတောင်မုတ်ကဆိုင်းမိုင်းရဲ့ဒီဘိတ်မှန်တဲ့တိမှာပေါ့အဲ့ဒီမှာဂုံပြူထားတာကငင်းငယ်ကြီးစတာလင်ဆုရတာနော်အဲ့ဒီမှာဂုံပြူထားတာကစာအုပ်ပုံရယ်ဒေါင်းရုပ်ပုံရယ်ဂျိုးရုပ်ပုံရယ်စပနံပုံစာအုပ်ကစာပြုပုံတောင်ယုတ်ကလွမြောက်လွတ်လပ်ရေးကိုပြောလွတ်လပ်ရေးကြိုးပမ်းမှုကိုပြောဂျိုးယုတ်ပုံကညင်ညမ်းရေးကိုပြောခုနကဇဗနာတူစင်ပါညာကတောင်လူလေသမားအခြေခံလေသမားတူကိုပြောဆိုင်းပိုင်းကအဲ့ဒီလေးခုနဲ့တိဆောက်ထားတဲ့သင်္ကေတဖြစ်ပါတယ်